ေစုချီးမွမ်းတက်ခြင်းမျိုးစေကိုဘုရားသခင်ရဲ့လက်ထက်မှာထည့်ထားတယ်။အဲမျိုးစေကိုစိုက်ပျိုးတက်ရတယ်။ပြန်ပြောမယ်။သင်ဂျေစုချီးမွမ်းတက်ခြင်းမျိုးစေကိုစိုက်ရင်အစင်မပြတ်ဝမ်းမြောက်ခြင်းအသီးနှံကိုရိပ်ရလိမ့်မယ်။ဟာလေလုယ။ဘာကြောင့်ဝမ်းမြောက်ခြင်းကကျွန်တော်တို့အတွက်ရိပ်ဖို့လိုတာလဲလို့ပြောမယ်ဆိုရင်ဘုရားသခင်ကအစင်မပြတ်တဲ့ကိုဝမ်းမြောက်စီစဉ်တော်ဘုရားဖြစ်တယ်။ဝမ်းမြောက်ခြင်းထဲမှာတကူကစီစဉ်လာတယ်။ဝမ်းမြောက်ခြင်းထဲမှာခွန်အားကစီစဉ်လာတယ်။ဝမ်းမြောက်ခြင်းထဲမှာအင်အားတွေကစီစဉ်လာတယ်။လူတစ်ယောက်ကဝမ်းမြောက်ခြင်းမရှိတော့ဘူးဆိုရင်မပျော်နိုင်မရွှင်နိုင်ဖြစ်နေပြီဆိုရင် तू ဘလောက်ပဲအရေးချင်းရှိရှိ तू ဘလောက်ပဲတော်တော်တက်တက်အလုပ်လုပ်ခြင်းစိတ်မရှိတော့ဘူး။ပေါင်းဖော်ခြင်းစိတ်မရှိတော့ဘူး။တွာလာခြင်းစိတ်မရှိတော့ဘူး။လှုပ်ဆောင်ခြင်းနဲ့စိတ်မရှိတော့ဘူး။လူတစ်ယောက်ဘသူဒီတစ်ယောက်ကမတော်ဘူးမတက်ဘူးသို့တော်သူ့မှာဝမ်းမြောက်ခြင်းရှိရဆို तू ကတိုးပွားလာတယ်။တို့တက်လာ။နောက်ကျမ်းစာတစ်ချက်မှာဗာရေးထားလဲတုတ်တန်ကျမ်းအခန်းကြီး7အငယ်22ကိုကျွန်တော်တို့ကဖတ်ရအောင်။စိတ်ရွှင်လန်းခြင်းသည်ကျမ်းမာစေတတ်၏။စိတ်ပြည့်ခြင်းမူကားအယိုးတို့ကိုတွေးချောက်စေတတ်၏။စိတ်ပြည့်ခြင်းရောက်လာရင်အယိုးတော်မှာတွေးချောက်သွားတယ်။ဒါမဲ့စိတ်ရွှင်လန်းခြင်းဆိုတော့ဝမ်းမြောက်ခြင်းကတော့ကိုယ့်ကိုကျမ်းမာခြင်းပေးတယ်။အာမင်။မကျမ်းမာတဲ့သူမြန်မာစကားမှာရှိရစိတ်ထောင်ကိုကြည်တဲ့စိတ်ကထောင်းသွားရင်တော့ကိုကလည်းအဲ့နောက်ကိုလိုက်သွားတာပဲဘလောက်ပဲမမချာချာတောင်းတောင်းတင်းတင်းခိုင်ခိုင်ခန့်ခန့်ရှိနေလူပဲဖြစ်ဖြစ်စိတ်ကကြာပြီးတော့မှစိတ်ကြေကွဲခြင်းရောက်လာပြီဆိုရင်တဖြည်းဖြည်းနဲ့မစားနိုင်မတောင်းနိုင်ပိန်ချုံပြီးတော့အိယာတဲ့ဘုံဘုံလဲပြီးအသက်ပါဆုံးရှုံးရတဲ့အထိသွားတယ်ဘေးကစားရလဲစိတ်ဝမ်းမြောက်ခြင်းဆုံးရှုံးသွားတဲ့လူကမကြမ်းမာခြင်းဝင်ရောက်လာဝမ်းမြောက်ခြင်းဆုံးရှုံးတာနဲ့သူ့ရဲ့အလုပ်ငန်းတာဝန်တွေရက်ဆိုင်သွားတယ်သူလောက်ရမဲ့မိသားစုတာဝန်တွေရက်သွားတယ်ဝမ်းမြောက်ခြင်းဆုံးရှုံးတော့နဲ့ဖခင်ရဲ့အမှုတော်တွေမှာဆက်ပြီးသွားခြင်းနဲ့ခွန်အားစွမ်းသက်တွေပျောက်ဆုံးသွားတယ်။ဒါကြောင့်စာတန်ကအရန်ပါနဲ့တယ်။ယုံကြည်သူတွေစီကဝမ်းမြောက်ခြင်းကိုဆွဲယူခြင်းနဲ့အများကြီးမယူဘူးဝမ်းမြောက်ခြင်းကိုစာတန်ကခိုးခြင်းနဲ့စာတန်ခိုးခြင်းနဲ့အထဲမှာတန်ဖိုးရှိဆုံးသောအရာကဘာလဲဆိုဝမ်းမြောက်ခြင်းဖြစ်တယ်။သင်ရဲ့ဝမ်းမြောက်ခြင်းအရန်ဖိုးထိုက်တယ်နဲ့ညီကောင်မတို့။အာမင်။ဝမ်းမြောက်ခြင်းဆုံးရှုံးသွားရင်အရာခက်သိမ်းဆုံးရှုံးသွားပြီပဲ။မိသားစုစီကိုပြန်လာတယ်ဝမ်းမြောက်ခြင်းမရှိဘူး။အသင်းတော်မှာပါဝင်တယ်ဝမ်းမြောက်ခြင်းမရှိဘူး။အလုတ်ထဲမှာလုတ်တယ်ဝမ်းမြောက်ခြင်းမရှိဘူးကြာလိုက်အဲ့လိုကဘာဖြစ်လဲငါသေးတာပဲကောင်းတယ်ဒါပဲစဉ်းစားလာတယ်ငါ့ကိုလူတွေလက်မခံဘူးငါဘယ်တော့တော့ဝမ်းမြောက်ခြင်းမခံစားအဲ့တော့ငါသေးတာပဲလောကမှာဘာမှအတိတ်ပဲမရှိဘူးငါသေးတာပဲကောင်းတယ်အဲ့ဘက်ကိုရောက်သွားတယ်ဆိုတော့ညီကောင်မတို့ဝမ်းမြောက်ခြင်းဆိုတော့ကျွန်တော်တို့ရဲ့အားဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်အမြဲတမ်း mission trip ထွက်တဲ့ခါတိုင်းမှာ mission team မှာရှိတဲ့လူတွေကိုမှားလေးရှိတယ်ဒီ mission ထွက်တဲ့ခါမှာစာရန်ကကြိုးစားပြီးတော့နီးပေါင်းစုံနဲ့ငါတို့စီကဝမ်းမြောက်ခြင်းကိုခိုးယူလိုက်မယ်။ဝမ်းမြောက်ခြင်းကုန်တာနဲ့ဝမ်းမြောက်ခြင်းဆုံးရှုံးသွားတာနဲ့သင်ရဲ့လက်ထဲမှာရှိနေတဲ့ဖျားတင်ထားတဲ့ပိသိကအကုန်ဆုံးရှုံးသွားပြီပဲ။ဖျားခင်ကျွန်တော်တို့အစီခံတဲ့နေရာမှာဝမ်းမြောက်ခြင်းနဲ့အစီခံခိုင်းတယ်။အာမင်။ကျမ်းစာကိုဆက်ပြီးဖတ်ရအောင်။ဖိလိပ္ပိခန်းကြီး၄အငယ်၄သခင်ဖျား၌အစီမပြတ်ဝမ်းမြောက်ခြင်းရှိကြလော့တဖန်ငါဆိုသည်ကဝမ်းမြောက်ကြလော့ထပ်ပြီးတော့မှဖက်ရောက်တစ်သက်အခန်းကြီးငါအငယ်18ကိုလည်းတပါတဲ့ဆက်ဖက်ရောက်အရာရာ၌ဂျေစုတော်ကိုချီးမွမ်းကြလော့အချောင်းမူကသင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဖျားသခင်အလိုတော်ရှိသခင်ဖျား၌အစင်မပြတ်ဝမ်းမြောက်ခြင်းရှိပါတဲ့ဝမ်းမြောက်ခြင်းကအင်အားဖြစ်စေတယ်ညီကောင်မတော်တို့သင်တော်သည်ဖြစ်စေမတတ်သည်ဖြစ်စေဘာမှမသိသည်ဖြစ်စေဒါမှသင်မှာဝမ်းမြောက်ခြင်းရှိနေလေဆိုသင်ဆက်ပြီးအမှုဆောင်နိုင်နေဒါမှဘလောက်ပဲတော်တော်ဘလောက်ပဲတရားဟောတတ်တဲ့ဝမ်းမြောက်ခြင်းဆုံးရှုံးသွားရင်သူ့အပြည့်အမှုတော်တွေကရက်သွားတယ်အဲ့တော့မစ်ရှင်ထွက်ထွက်တဲ့ခါမှာကျွန်တော်ဘာတွေကြုံရတတ်လဲဆိုရင်တွားရင်နဲ့မှဒီကနေစထွက်တဲ့အချိန်မှာပဲသူထိုင်ရမယ့်ထိုင်ကုန်တခြားသူကဝင်ဦးပြီးထိုင်သွားလို့စပြီးဒေါသထွက်တယ်မကြိုက်တော့ဘူးငါထိုင်မယ့်ထိုင်ကိုစိုးရတဲ့ဥဒါမပါမသိညာမသိတာဝင်ထိုင်သွားတယ်ဟောဒီတော့ဖေဘီကိုသူ့ရှိမှသွားအရေးရောင်ပြလဲဟိုကခက်တီတီပဲထိုင်နေတာစပြီမစ်ရှင်ထွက်ကဟိုတော့မရောက်တော့လမ်းမှာပင်စပြည့်တနာတိုင်ဝမ်းမြောက်ခြင်းကုန်သွားပြီခိုးရောက်တော့စူပုတ်ပုတ်ကြီးနဲ့ဘသူမှလည်းစကားမပြောချင်းအေဂလီဟောမှာအေဂလီဆိုတော့ဝမ်းမြောက်ရတဲ့တရင်ဝမ်းမြောက်စရာကောင်းတဲ့တရင်တရင်ကောင်းကိုဟောရဲရုပ်ကြီးရဲ့စူပုတ်ပုတ်ကြီးနဲ့ခိုးရောက်တော့အစားတော့ကမကောင်းဘူးငါအိမ်မှာကြတော့ဒီလိုစအိမ်သာတက်တော့လဲအိမ်သာမရှိဘူးဟိုမှာ22ပြီးတော့မှတုတ်လေးတစ်ချောင်းနဲ့ဟိုကြည့်ဒီကြီးနဲ့တက်ရတဲ့အချိန်ကလည်းကျွန်တော်ငါအိမ်ရဘိုးထိုင်နဲ့တက်လာခဲ့တာအကောင်းတော့အခုတော့ဒုက္ခရောက်ခဏခဏဝမ်းမြောက်ခြင်းဆုံးရှုံးအောင်စာတန်ကလူယူတယ်ညီကောင်မတို့ကျွန်တော်တို့အင်္ဂလိပ်တစ်ခေါက်ထွက်တော့ကအဲတုန်းကကျွန်တော်တခြားသင်းတော့မှာအာအဲ့နေညမှာအာကျွန်တော်တို့ဒါလက်ဟာပြတရားဟောပွဲဆိုတော့အသေးတဲ့အတိုင်းပဲတချင်းနေဆိုကြမယ်ပေါ့အဲ့မှာကျွန်တော်ကဘေ့စ်ဂီတာလေးကိုအဲ့ချိန်ကကျွန်တော်တီးနေတာ
အတင်းတော့ရဲ့ bass guitar လေးကိုကျွန်တော်ကတီယူတရားလေးတဲ့ကျွန်တော်အဲ့ bass guitar ကိုအရင်သဘောကျချစ်တာပေါ့နော်ငါတီးရတဲ့ bass guitar အမြဲတမ်းဖုံတုပ်ပြီးပြောင်းလက်နေအောင်အမြဲတမ်းထားတယ်လူများတီးလဲလူများတီးပြီးသွားပြီဆိုချွေးတွေပေးပြီးတော့ညစ်ပတ်သွားကျွန်တော်ကအကုန်လုံးပြောင်းလက်အောင်တုပ်ပြီးတော့မှသိင်းတယ်သူကမသိင်းဘူးကိုကသိင်းပြီးတယ်နောက်ကကြာကိုတီးရရမတီးရရအဲ့ bass guitar လေးကိုရဲ့နော်တံပိုးထားဆုံးပစ္စည်းဖြစ်နေကျွန်တော်ကအမြဲတမ်းတီးယူတရားနဲ့လှုပ်လေရှိတယ်တရားတော့မထင်မဖဲနဲ့ဒီ gospel trip သွားတဲ့ခါကျတော့ပစ္စည်းတွေအများကြီးချရတာဟိုကားပေါ်ကနေအဲ့ဒါကျွန်တော် bass guitar လေးကိုချပြီးတော့မှကားဘေးနားမှာထောင်ထားလိုက်တာအဲ့ bass guitar ကအမေရိကန်နိုင်ငံကဆွေမျိုးတယောက်ကเนาะကျွန်တော်အတီးတယောက်ရဲ့ဆွေမျိုးကလှူထားတာဥဖြတ်ပြတီးတာမှာတလားအောင်မကြသေးဘူးတကယ်ကိုအသက်ကြီးကျွန်တော်လည်းအရန်တံမိုးထားတဲ့ပစ္စည်းကားဘေးနားမှာထောင်ထားပစ္စည်းတွေချရင်ကျွန်တော်မေ့သွားတယ်ပစ္စည်းတွေတည်ရင်နဲ့ sound box တွေချဟိုအရေးချလှုပ်ရင်းနဲ့အဲ့ bass guitar ထောင်ထားတာမေ့သွားတယ်ကားဆရာလည်းဘေးမကြည့်ညာမကြည့်နဲ့ကားမကိုမောင်းထွက်လိုက်တော့အဲ့ bass guitar ကားအောက်ထဲကိုလဲကျသွားပြီးကားတက်ကျိတ်သွားအလဲကနေဟတ်တက်ကွဲသွားတယ်ဟာအဲ့ဟတ်တက်ကွဲတဲ့ bass guitar တို့ကြီးကျွန်တော်နှလုံးသားလည်းဟတ်တက်ကြီးကွဲပြီးတော့အိုးဘလို့မှမပြောရွှင်နိုင်တော့မရည်နိုင်တော့ဆရာသမားတွေအားလုံးကလည်းဒီ bass guitar တစ်လက်ရဖို့ဆိုတော့တော်တော်ခက်တာလေအိုက်ခက်ကာလာ bass guitar အကောင်ရဖို့ဆိုအရန်ကတ်တဲ့ချိန်ကာလာနိုင်ငံခြားကနေလှူထားတဲ့ bass guitar ကိုကျိုးရကောင်းလားပြက်စီးရကောင်းလားတော်တော်အသုံးမကျတဲ့ကောင်ဆိုတဲ့မျက်လုံးနဲ့ဝိုင်းကြည့်ကြတယ်ကျွန်တော်ခေါင်းမထောင်နိုင်တော့ဝမ်းမြောက်ခြင်းဆုံးရှုံးသွားတယ်အဲ့ညဘာနမိတ်လက္ခဏာမှမဖြစ်ဘူးဘာမှကတင်ခြင်းလက်ခံရရှိတယ်တယောက်မှပေါ်မလားဘာကြောင့်လဲအားလုံးရဲ့ဝမ်းမြောက်ခြင်းဟာ bass guitar လေးတစ်လက်ကြိုးသွားတာနဲ့ပါသွားပြီအဲ့တော့ကျွန်တော်အမြဲတမ်း mission trip ထွက်တဲ့သူတွေတတိပေးတယ်ဖုံးလေးကြကွဲသွားတာတွေဖြစ်နိုင်တယ်လူတွေကိုဖြစ်စာတန်ကတော့လူကိုထိခိုက်ခြင်းတာထိခိုက်လို့မရတော့ရုပ်ဝတ္ထုပစ္စည်းတွေသူကဖျက်ဆီးလေးရှိတယ်ဖုံးနေကြကွဲသွားနိုင်တယ်တယောက်နဲ့တယောက်ခြေောက်တက်နေပြီလို့နာပြီးတော့မှဒေါသထွက်တာဖြစ်နိုင်နှီးမျိုးစုံနဲ့ဒေါသထွက်နိုင်တဲ့အကြောင်းအရာမြောက်များစွာရောက်လာလိမ့်မယ်အခါမျိုးကြရင်ဘယ်တော့မှဝမ်းမြောက်ခြင်းကိုမဆုံးရှုံးစေနဲ့။သင်ရဲ့ဝမ်းမြောက်ခြင်းအသင်ရဲ့လက်နက်ပဲ။သင်ရဲ့ဝမ်းမြောက်ခြင်းအသင်ရဲ့အောင်မြင်ခြင်းလက်နက်ပဲ။ဟာလေလုယ။သင်ရဲ့ဝမ်းမြောက်ခြင်းတကူတော်စီစဉ်စေတဲ့လက်နက်ပဲ။အဲ့ဒီဝမ်းမြောက်ခြင်းဆုံးရှုံးသွားတဲ့တကူတော်ဆုံးရှုံးသွားပြီ။အဲ့ဒီဝမ်းမြောက်ခြင်းရှိနေတဲ့သင်ကအောင်မြင်တော်သူဖြစ်နေတယ်။သင်အပြစ်တကူတော်ကစီစဉ်လို့ရတယ်။ဝမ်းမြောက်ခြင်းကိုဘယ်တော့မှဆုံးရှုံးမခံနိုင်ဘူးကိုမောင်မားတို့။လူဆိုတာခံစားချက်နဲ့တိဆောက်တော့စိတ်မသက်တာတဲ့အချိန်ကြုံရလိမ့်မယ်ဒေါသထွက်သွားတဲ့အချိန်ကြုံရလိမ့်မယ်ဝမ်းနေသွားတဲ့အချိန်ကြုံရလိမ့်မယ်ကြည်ကွဲသွားတဲ့အချိန်ကြုံရလိမ့်မယ်ဒါပေမဲ့တတိယပါချက်ချင်းတတိယပါငါထဲကဝမ်းမြောက်ခြင်းကိုဘယ်သူမှလာခိုးယူလို့မရဘူးကြွေးကြော်ပါစားတဲ့သင်ငါစီကဝမ်းမြောက်ခြင်းဘယ်တော့မှလာခိုးယူလို့မရဘူးပြန်ပြောလိုက်သူအမိကုတ်ပြီးထွက်ပြေးသွားလိမ့်မယ်ဟာလေလုယာအာမင်